อิรังเวจิตัพพมาตะไมนิชาวอเนยซงที่จาเซนเคจองเอจาซีราตะเรนนี่พอปะถาวะเรအီယူအဖွဲ့ကအီရန်ပေါ်ပိတ်ဆို့အရေးယူမှုအသင်းများမချမှတ်ခင်အနေဆုံးတိကြဆင်းခဲ့ရခြင်းဖြစ်ပါတယ်။တနင်္လာနေ့အဖွင့်ဈေးကွက်မှာဒေါ်လာကိုအီရန်နိုင်ငံသုံးရီယယ်၅သိန်းနှုန်းကျော်သွားခဲ့ပါတယ်။အဲ့ဒီလိုကြဆင်းခဲ့မှုကလာမယ့်အနာဂတ်ကာလတွင်နိုင်ငံရေးငွေကြေးကနောက်ထပ်တန်ဖိုးကြဆင်းမှုများဇက်တိုက်ဖြစ်အောင်မယ်ဆိုတဲ့စိတ်သက်ရေးရအသားစိတ်များကိုကြော်ဖြတ်သွားခြင်းလည်းဖြစ်ပါတယ်။အီရန်နဲ့ကမ္ဘာနိုင်ငံများအကြား2015ခုနှစ်နျူကလ িয়ার တဘောတူညီချက်ကိုအမေရိကန်ဘက်ကတဖက်တည်းဖျက်သိမ်းပြီးအရေးယူပိတ်ဆို့များကိုလှုပ်ဆောင်ခဲ့တဲ့ပြီးခဲ့တဲ့9နှစ်မှာတော့အီရန်ငွေကြေးရီယယ်တန်ဖိုးမှာဒေါ်လာကို4000အောက်တာရှိခဲ့ပါတယ်။အဲ့ဒီပမာဏကပြီးခဲ့တဲ့စက်တင်ဘာလတန်ဖိုးထက်အစပေါင်း3လိမ့်ကျော်ပိုနည်းနေပါတယ်။တနင်္လာနေ့ကငွေကြေးတန်ဖိုးကျဆင်းလာခြင်းဟာအီရန်နိုင်ငံကိုနောက်ထပ်အရေးယူပိတ်ဆို့များဆက်လက်လှုပ်ဆောင်သွားမယ်လို့ EU အဖွဲ့နိုင်ငံကြီးမူဝါဒရေးရာအကြီးအကဲ Joseph Borrell နဲ့အခြားသောရာရှိများကကြေညာခဲ့ပြီးနောက်ပိုင်းပေါ်ပေါက်လာခဲ့ခြင်းဖြစ်ပါတယ်။ယခုတစ်ချိန်အရေးယူများကယခင်ကလိုမျိုးစက်တင်ဘာလလှယ်ကအီရန်နိုင်ငံသွေးမှဆန္ဒပြပွဲများပေါ်တုတ်ပြန်မှုများနဲ့ပတ်သက်ပြီးအီရန်ရာရှိများနဲ့ဖွဲ့စည်းများကိုပြစ်မှတ်ထားခြင်းဖြစ်ပါတယ်။နိုင်ငံတွင်းဆွဆွေရွေးရမငြိမ်သက်မှုများဖြစ်ခဲ့ခြင်းနောက်ပိုင်းမှာအနောက်စုရှိနေတယ်လို့လည်းအီရန်ဘက်ကဆွဆွဲထားပါတယ်။ယူကရိန်းစစ်ပွဲမှာရုရှားကိုဒရုန်းများထောက်ပံ့ပေးတယ်ဆိုတဲ့ဆွဆွဲချက်ဖြင့်ပြီးခဲ့တဲ့လများတွင်အမေရိကန်နဲ့ EU တို့ကအီရန်ပေါ်ပိတ်ဆို့အရေးယူမှုတချို့ကိုလှုံ့ဆော်ခဲ့ပါတယ်။ The Islamic Revolutionary Guard Corps ကိုအကြမ်းဖက်အဖွဲ့ဖြစ်တတ်မှတ်ရတဲ့လည်းအီရန်နဲ့ EU အဖွဲ့တို့ကြားတင်းမောင်းများရှိခဲ့ပါတယ်။2015ခုနှစ်နျူကလ িয়ার စာချုပ်ကိုပြန်လည်ထိန်းသိမ်းနိုင်ရေးဆွေးနွေးပွဲများမတင်မကျရှိနေချိန်မှာအနောက်စုအဖွဲ့ဝင်များကအီရန်ကိုနိုင်ငံတကာနျူကလ িয়ার စွမ်းအင်အေဂျင်စီ IAEA နဲ့ပူးပေါင်းဆောင်ရွက်မှုများမြင့်တင်လှုပ်ဆောင်ရန်တိုက်တွန်းထားပါတယ်။ကမ္ဘာလုံးဆိုင်ရာနျူကလ িয়ার စောင့်ကြည့်ရေးအဖွဲ့ကအီရန်မှာယူရေနီယံ84ရာခိုင်နှုန်းကျွဲဝတဲ့အရာများကိုတွေ့ရှိခဲ့ရကြောင်းဘလွန်ဘတ်သတင်းတွင်သတင်းဝင်တွေကဖော်ပြထားပါတယ်။အဲ့ဒီယူရေနီယံ84ရာခိုင်နှုန်းဟာရှာတွေ့တဲ့များထဲမှာတော့အများဆုံးပမာဏလည်းဖြစ်ပါတယ်။ထို့သောအထပ်ပါတွေ့ရှိမှုကရခိုင်ကကြေညာခဲ့တဲ့အတိုင်းအီရန်ကယူရေနီယံပမာဏ60ရာခိုင်နှုန်းထက်ကျော်လွန်သွားမယ်ဆိုတဲ့အထိပ္ပယ်မဟုတ်ကြောင်းအီရန်ဟာနျူကလ িয়ার လက်နက်ရရှိရန်ကြိုးပမ်းသွားမှာမဟုတ်ကြောင်းလည်းအီရန်အစိုးရကပြောထားပါတယ်။